မြန်မာတရားထွက်ကုန်ချက်တော်နေတွေကိုထိုင်းနိုင်ငံဘက်သို့တင်ပို့ရောင်းချနေပြီမဲ့လဲဝဲလူဝါနေနေပြီးဈေးနှုန်းခေါက်ချိုးထိရောင်းချနေတာကြောင့်တရုတ်တင်ပို့ခဲ့တဲ့ကုန်ကားတစ်စီးကိုကြက်၁၀သိန်းခန့်ရှုံးပေါ်နေကြတယ်လို့ချက်တုံကုန်တယ်ထံကနေသိရှိရပါတယ်။မြန်မာချက်တော်နေတရားထွက်နှုန်းအားကောင်းပြီမဲ့လဲပြပသူ เอ็กซ์โปทั่วไปเนี่ยเนี่ยด้วยยะคินลากะทะวะคันซีจ้าตั้วจองเนี่ยเวลัดดิโอเอาจุคันยาวฉะเนี่ยเลยโลจัดตนเอ็กซ์โปลงงานชิงอู้จ่อวินสุยก็เปียวบาเลย ဈေးကွက်အနေနာကတော့ခုလက်ရှိတော့ဒါထချပေးရမယ်တော့ဖြစ်နေတာအပြီးခဲ့လာလောက်ကတော့ဈေးကွက်မဆိုးဘူးပေါ့နော်အယောင်းဝယ်တွတ်တွတ်လက်လက်ရှိရပြီးစည်းကောင်းတာလည်းရောင်းမရဘူးပေါ့နော်အရှုံးမြတ်နဲ့ပြောမှာဆိုခုလက်ရှိအောက်ကကုန်တယ်တွေတင်းနေတာကကားတစ်စီးကိုအနည်းဆုံးဒါသူတို့၁၀သိန်းအောက်ခံတော့ရှုံးမှာယခုလအနေထားအရရှုံးနဲ့ရင်ဆိုင်နေရပြီးတရုတ်နှစ်တစ်ကူပြီးရင်ပြန်လဲဥမော့လာနို
်ပေမဲ့လည်းရခိုင်ဘက်နေဆက်ဂိတ်ကပိတ်ထားတဲ့အတွက်စက်သွန်ဈေးကျသွားတာဖြစ်တယ်လို့သိရှိရပါတယ်။ထိုင်းအောင်စက်သွန်ဒီပိုးတဲ့ဈေးကွက်ချိန်ကကျွန်တော်တို့တစ်လအတွင်းမှာပဲဈေးကခေါက်ချိုးကျသွားတယ်။အရင်က600 900 800လောက်ရှိရနေအခုက200 300 400ပဲရှိရတယ်ဟုတ်။ခေါက်ချိုးဈေးခေါက်ချိုးပြုတ်ကျသွားတာဟုတ်။ဈေးကောင်းတော့လုပ်ငန်းရှင်တွေအကုန်လုံးပေါ့လေစုပုံမြောက်ဒီမျိုးကနေထွက်တဲ့Facebook ကတရက်ကို10စီးရနေ15စီးကြာလောက်ရှိမယ်။အခုကတရက်ကို5စီးပြည့်ဖို့ကိုမရှိတော့သူတို့လိုအပ်ချက်ရှိတဲ့အချိန်ပဲမှာတာဆိုတော့ညီမချက်တုံတွေကိုတနည်းပတ်လုံးရောင်းလာပြီးအထွတ်နှုတ်များပြီမဲ့လေထိုင်းဘက်တို့တင်ဖို့ရမှာနိုင်ငံသားအကျိုးစီးပွားကိုကာကွယ်သည့်အနေနဲ့ထိုင်းဘက်ကအခွန်နှုံးမြင့်ထားတဲ့အပြင်ဝယ်လိုအားမရှိတဲ့အတွက်ဈေးရောကြကအကျိုးခံစား권မရှိကြဘူးလို့သိရှိရပါတယ်။ညီမလေယာထွက်ချက်တုံတွေကိုထိုင်းနိုင်ငံနဲ့ဒေသတွင်းအာဆီယံနိုင်ငံတွေတို့အခွန်နှုန်းသက်သာစွာတင်ပို့နိုင်အောင်အစိုးရဘက်ကကူညီထောက်ပံ့ပေးရန်လိုအပ်တယ်လို့ချက်တော် export လုပ်ငန်းရှင်များကပြောကြားပါတယ်